စမ်းကြည့်မယ်မီးထိုးတော့မီးပလက်ထိုးပြီနော်ပါဝါကလုတ်ဖွင့်ကြည့်နောက်တော့ step ဒီပြတယ်ဒီပြဆိုတော့ဒီမှာဒေါ့စစ်မတက်ထားတော့ဒေါ့စစ်မတက်ထားတော့ရှည်လည်းမတောင်းနော်ဒီမှာဒေါ့စစ်ကိုဒီမှာချမ်းလုပ်ပေးရချမ်းစာကနာလေးနဲ့စာကနာနဲ့ဒီနှစ်ပင်ချမ်းလုပ်ထားနောက်ဒီနားမီးလေးပြေးတော့ရေတောင်းလို့ရှိရင်ဒါဆိုရေတောင်းနော်ဒါဆိုရေတောင်းလာpressure switch တော့တက်ထားတယ်ဒါပေမဲ့သူ့ pressure switch မဟုတ်အုံးတန်ဖို့กว่าသူ့ pressure switch တော့မဟုတ်ဟိုကပိတ်ထားနော်ပိတ်ထားမီတာလက်တန်အမဲကို ground ချထားတယ်နော်ဒီကောင် ground မဲ့ဒီ switch ကနော်မဖွင့်လိုက်ဖွင့်ပြီးတော့ကျွန်တော် start နှိပ်ကြည့်မယ်နော်ဒီမှာရေတောင်းတဲ့မီးလေးပြေးပြီနော် water level မီးလေးပြေးပြီမပို့တိုင်းကြည့်မယ်ကျွန်တော်ဒီမှာ 12.4 နော်ပင်4နဲ့ပင်5မှာနော် 12.4 ထပ်ပြီနော် 12.4 ထပ်ပြီသူကနော်အင်းလက်ဘောက်သွားမဲ့ပင်နော် ground ကတော့ compound ပေါ့ဗျာနော်တူတူပဲဒီကောင်လေးနော် ground ကတော့ compound နော်ဒါဆိုသူအင်းလက်ဘောက်ကိုသူပထမတွဲဖို့မရောက်တဲ့ကောင်ကအခုဒီမှာရောက်ပြီနော်တွဲဖို့ရောက်နော်ဒီနှစ်ပင်မှာသူကတွဲဖို့ထပ်ပြီနော်ဒါဆိုရင်အင်းလက်ဘောက်ကိုတွဲဖို့မရောက်တဲ့ပြဿနာရပြီနော်ဒီမှာ water level sensor နော်ဒီမှာ LE ပြရနော်အဲ့ဒါ water level sensor နော် level sensor ကို LE ဆိုတာသူကအတူကောက်ပေါ့ဗျာ level sensor ကိုပြောတာနော် water level sensor အမားရှိရပေါ့နော်အမားရှိတယ်ဆိုတာ water level sensor သူ့ sensor မဟုတ်ဘူးနော်သူ့ sensor မဟုတ်တဲ့ပြင်ကျွန်တော်ဒီက pressure သူက pressure switch လို့လည်းခေါ်တယ်နော်ဒီကကန်ထဲကို witch ချော်တဲ့ကန်ထဲကိုရောက်လာတဲ့ရေက pressure ဒီပိုက်လေးကိုသွားဒီပိုက်လေးကနေပြီးတော့ဒီ switch ထဲကိုဝင်တာနော်အဲ့ကောင်သူကအာရုံခံပြီးတော့သူကရေ level အနည်းများကိုအာရုံခံတာနော်အဆင်ပြေပါပြီနော်ဒီကလေး